မင်္ဂလာပါရှင်စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်များဝန်ကြီးဌာနရဲ့ရတ္တရာစီမံချက်လှုပ်ရှားဆောင်ရွက်မှုများကိုမြမအတန်းနဲ့ရုံမြင်သံကြားမှမေလ19ရက်နေ့ည7နာရီတွင်ပြီးမှထုတ်လွှင့်သွားမှာဖြစ်ပါတယ်။ဘယ်ဟာကအဓိကဘယ်ဟာအာမညာဆိုပြီးသတ်မှတ်ချက်မရှိပါဘူး။ဒီလုပ်ငန်းတွေကိုသက်ဆိုင်ရာဌာနအသီးသီးကနေတစ်ချိန်နဲ့တစ်ပြိုင်နက်တည်းဆောင်ရွက်သွားမှာဖြစ်ပါတယ်။စုစုပေါင်းကတော့28ခုပါ။လူသားအရင်းအမြစ်ဆိုင်ရာဖွံ့ဖြိုးမှုတွေခန္ဓာတွင်းမှာရှိတဲ့ဝန်ထမ်းတွေရဲ့စွမ်းရည်နဲ့သင်တန်းတွေကိုတော့အဆောင်ထဲမှာဖြစ်ပါတယ်ဆက်ပစ္စည်းကိုင်းတွေထိန်းသိမ်းတဲ့ဤသင်တန်းတွေတောင်းကြေသမားတွေတာသမီတွေအားလုံးအတွက်သမီးဝမ်းကြောင်းသင်တန်းစုစုပေါင်း90ကျော်ဟုတ်တယ်ဒီရက်တရားတွင်မှာပဲဖွင့်ပြသွားဖို့အစီအစဉ်ရှိပါတယ်တောင်သူများအကျိုးအမြတ်ရှိစေမယ့်စိုက်ပျိုးနည်းစနစ်များကိုကျွန်တော်တို့ကဒီရက်တရားတွင်မှာမိတ်ဆက်ကျွန်တော်တို့ဆောင်ရွက်တော့မှာဖြစ်ပါတယ်လောကငယ်တောင်သူများကိုဦးစားပေးပြီးတော့မှာကျွန်တော်တို့စေဤကအောက်ရှိတဲ့တောင်သူများကိုကျွန်တော်တို့ကတေဤကကိုစပားဆိုလို့ရှိရင်ယမန်နှစ်ကတသိန်းချိခဲ့ရတာနေပြီးတော့ဒီနေ့မှာတသိန်းခွဲကျွန်တော်တို့တိုးမြင့်ချိပြီးသွားမှာဖြစ်ပါတယ်။နောက်ကြံသီးနှံမှာဆိုရင်လည်းတသိန်းကျွန်တော်တို့ချိမြင့်သွားချိသွားမှာဖြစ်ပါတယ်။နောက်အခြားသီးနှံများကိုတော့ကျွန်တော်2000ကျွန်တော်တို့ချိသွားမှာထုတ်ချိသွားမှာဖြစ်ပါတယ်။ရတ္တရာစီမံချက်အတွဲအတွဲတည်းမှာတော့ကျွန်တော်တို့ဘီလီယံ900ကိုတောင်သူများရှိတဲ့ကြေးရွာအယောက်ကျွန်တော်တို့ထုတ်ချိသွားမယ့်အစီအမံများကိုလည်းပဲချမှတ်ဆောင်ရွက်ရရှိပါကြောင်းကျွန်တော်တို့လည်းတင်ပြလိုပါတယ်။လောက်သားပြည်ပြည်များလက်ထက်ကိုယခုမေလအတွင်းမှာတိုင်းဒေသကြီးပြည်နယ်12ခုမြို့နယ်69မြို့နယ်သွားမတင်ပေါင်း2608တင်းအတင်းသား35304ဦးကိုပတ်မုတ်ချိမှုစုစုပေါင်း18.1ဘီလီယံကျော်ထုတ်ချိပေးခဲ့ပြီးဖြစ်ပါတယ်။အတင်းသားပြည်ပြည်များလိုအပ်တဲ့လေယာသုံးလုပ်ငန်းသုံးစက်ပစ္စည်းကိရာတွေကိုလည်းပဲရစ်ကြစည်ရင်မှစနစ်နဲ့စက်ပစ္စည်းစီး960စီးကိုအတင်းသားများရဲ့စံတန်းနဲ့အညီစုစုပေါင်းတန်ဖိုး 3.4 ဘီလီယံကျရရှိရေးဒီလအထက်မှာအပြီးဆောင်ရွက်ပေးလျက်ရှိပါတယ်။အဲ့စီမံကိန်းမှာပါတဲ့ကြီးပါတရားအချင်းစီဒေါ်လာ2000စီးကိုဒီရက်တရအတွင်းမှာပဲထုတ်ပြီးပြီးတော့သက်ဆိုင်ရာအသတ်မှတ်တဲ့စီမံစည်းကမ်းတွေနဲ့အတူဒီရက်ွက်ကြီးပါတွေတိုးတက်အောင်ဆောင်ရွက်သွားပဲအစီအစဉ်ဖြစ်ပါတယ်။ဘယ်ရလို့သားရှာပါမှုကိုအထောက်မှန်ဖြစ်စေဖို့ရာအတွက်ဒီရက်တရအတွင်းမှာပဲပေါင်းတွန်းတဲ့ကိရိယာပေါ့လေဒီဓာတို့မျိုးစေ့ချတဲ့ကိရိယာစီဓာတို့လည်းပဲအပြီးသက်သူတေသနာလုပ်ငန်းတွေမကပဲနဲ့လက်တွေစမ်းသပ်နိုင်တဲ့အဆင့်ထိအပြီးဆောင်ရွက်သွားမှာဖြစ်ပါတယ်စေတောက်လုပ်ငန်းများအဆင့်မြင့်တည်ရင်းနေနဲ့ကျွန်တော်ဘကိုးတိုင်းအနောက်ချမ်းမှာရှိတဲ့မြောင်နှဝင်းတောင်နှဝင်းဝဲကြီးတောင်ညူစေတောက်စနစ်များကိုအဆင့်မြင့်တည်ဆောင်ရွက်သွားမှာဖြစ်ပါတယ်နောက်စေတောက်စနစ်တည်ဆောက်ခြင်းလုပ်ငန်းများကိုတော့ကျွန်တော်ဖြူချောင်းခပောင်းချောင်းပေါင်းလုံးနဲ့ကရင်စေတောက်များကိုကျွန်တော်တို့ဒါဆောင်ရွက်သွားမှာဖြစ်ပါလေမေတ္တာရေလောင်တမန်စီမံကိန်းရဲ့ဓာတ်အားပေးစက်ရုံတို့တည်ဆောက်ခြင်းလုပ်ငန်းကိုရက်တရက်တွင်ကျွန်တော်ဆောင်ရွက်သွားမှာဖြစ်ပါဇလွန်မြို့နယ်ဝါဒလကြီးရွာမေရုံကြီးရွာအနီးမှာရှိတဲ့ ARD ရေလွှဲဖြတ်မြောင်းတူဖော်ခြင်းနဲ့မြေကမ်းစားမှုကိုကာကွယ်တဲ့လုပ်ငန်းကိုလည်းကျွန်တော်ဆောင်ရွက်သွားမှာဖြစ်ပါလေခင်ဗျာတောက်သုံးရေသွင်းများတူဖော်တဲ့လုပ်ငန်းတွေကိုလည်းဆောင်ရွက်ပေးပါပြည်내နဲ့တိုင်းဒေသကြီးအသီးသီးမှာရှိတဲ့ကျွဲနွားကောင်ရေတိတ္တသမ954တန်းကိုကာကွယ်ဆေးတွေအခမဲ့ထိုးနှံပေးသွားမှာဖြစ်ပါတယ်။ရိုးမြင့်တင်ရေးတခွဲကန်အစ်စ်တခုကိုမန္လေးတိုင်းဒေသကြီးမှာဖွင့်လှစ်သွားမှာဖြစ်ပါတယ်။ရက်တရအတွင်းမှာဝက်မေတုံမဲ့တားဆက်လုပ်ငန်းကိုပြန်လည်ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။ငါးတောက်ပေါက်ကောင်ရည်980.65သိန်းကိုဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီငါးတောက်ပေါက်ကောင်ရည်တွေတဲက30ရာနှုန်းကိုရစ်ချောင်းအနေနဲ့ဆယ်ရီအတွင်းမှာအခမဲ့ငါးမျိုးစိုက်ထည့်ပေးမှဖြစ်ပြီးတော့ကြံ90ရာနှုန်းလို့တော့ငါးမွေးမြူရေးကံများကိုဒါဖြန့်ပြူးပေးသွားမှာဖြစ်ပါလေ။နောက်တစ်ခုကတော့ပညာပေးလုပ်ငန်းတွေအနေနဲ့ကတော့ဆူနေပွဲတွေလုပ်မယ်။လူတွေကတော့ငန်းန်းတွေပေးမယ်။တောင်သူတွေအတွက်စာရွက်စာတမ်းတွေထုတ်ဝေပေးတာလို့သတင်းစာနဲ့ရုပ်မြင်သံကြားတို့ကိုအသုံးပြုပြီးတိုးပြင်ပြီးတော့အသိပညာပေးတဲ့လုပ်ငန်းတွေကိုဆောင်ရွက်ပေးသွားမှာဖြစ်ပါလေ။အွန်လိုင်းမှာကြည့်ရှုလို့သူများအနေဖြင့်ပေါ်ပြပါလိမ့်စာများမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။တရင်အပြည့်စုံကိုအသေးစိတ်သိရှိလိုပါကမေလ20ရက်နေ့ထုတ်မြမအလင်းနဲ့ကျေးမုံတရင်စာတို့မှာပေါ်ပြထားတယ်။ပြည်သူအတွက်ပထမရက်တရအစည်းအဝေးမှာဖတ်ရှုနိုင်မှာကြောင့်ကြိုတင်တည်ပြအပ်ပါရရှင်။